ဒီကနေ့ဘုံတို့ပြည်သူတွေအတွက်အိတ်ဆေးတွေအားဆေးတွေအများကြီးပါလာတယ်အိတ်ဆေးတွေအားဆေးတွေတကယ်အကောင်းစားတွေပေါ့ဗျာဟောနုဒီကနေ့ဩဂုတ်လ12ရက်နေ့ဒီကနေ့ဩဂုတ်လ12ရက်နေ့မှာမင်းအောင်လာရဲ့လေတက်အတွက်လေပြည့်လက်နက်များအဓိကတက်စင်ပေးသူဒုရယဘုံမှုကြီးကြော့ကြော့ဦးသည်ခဲ့ဩဂုတ်လ10ရက်နေ့ညပိုင်းတွင်ရုတ်တရက်သေဆုံးသွားခဲ့ကြောင်းနေပြီးတော့စစ်တပ်သတင်းအမည်မှသိရပါတယ်ဒါတတော်ကောင်းတဲ့ဘုန်းတို့ပြည်သူတွေအတွက်ဝါသာစရာအိပ်ပျော်စားဝင်စေမယ့်တည်တင်အခုပြည်သူတွေကိုဘုန်းနဲ့ကျဲနေတဲ့လေတက်ကเนาะလေပြည့်လက်နက်များကိုအဓိကပြင်ဆင်ပေးသူဖေဗူလာတရနေ့အာနာသိပြီးဒီကနေ့ဩဂုတ်လ12ရက်နေ့ထိနှစ်နှစ်နဲ့ခုနှစ်လကျော်ပြည်သူတွေကိုလေရင်နဲ့ဘုံကျဲအဲ့ဒီလိုပြည်သူတွေကိုလေရင်နဲ့ဘုံကျဲနေတဲ့အခါမှာလေရင်ပြည့်လက်နက်တွေကိုအဓိကပြင်ဆင်ပေးနေရတဲ့သူကဘုံမှုကြီးကြော်ကြော်ဦးအေးမနေ့ကရုတ်တရက်ဒါပေဆုံးသွားတယ်ဩဂုတ်လ10ရက်နေ့ပေါ့နော်ဩဂုတ်လ10ရက်နေ့ကရုတ်တရက်ပေဆုံးသွားတယ်ဒါအကုသို့ကံပဲနော်ဒါကြောင့်စစ်ခွေးသေးငရဲပြီလို့ပြောတာအဲ့ဒါပဲစစ်ခွေးတွေကအတိတ်ကပေးတဲ့ကံအဟောင်းတွေကိုစားပြီးတော့အခုလို့သူတို့အသက်ရှင်နေထိုင်နိုင်သေးတာဒေဝဒတ်ဆိုလဲကြည်လေမသေးသေးခင်တော့ကတော့သူယုံမာလိုက်တာယုံမာလိုက်တာနှစ်ယောက်မရှိဘူးသေတော့လဲပဲမြေမျိုးပြီးတော့သေရတယ်ဆင်းဆင်းရဲရဲနဲ့သေရတယ်အခုလည်းပဲဒီစစ်ကွေးတွေဟာအတိတ်ကကံအဟောင်းတွေကိုစားပြီးတော့ဟောလို့ကြက်ကြက်မှမှချက်ချက်သာသာနဲ့နေနေရပါမယ်တကယ်လဲအကုသို့ကံနေအတုံးလိုက်တက်လိုက်ဝင်လာပြီလဲဆိုလဲဆိုရောစစ်ခွေးတွေပြေးလို့မလွတ်ကြတော့ဘူးအခုပြည်သူတွေကိုနှစ်နှစ်ကျော်သုံးနှစ်နီးပါးအဓိကဘုံကျဲဖို့အတွက်ပြင်ဆင်ပေးနေရတဲ့လေတက်ကဒုရယဘုံမှုကြီးကြော့ကြော့ဦးဟာပြည်သူတွေရဲ့အာကုသူကံဤကြောင့်သူသိဆုံးသွားပြီပြည်သူတွေကမှရက်ဆက်ခဲ့တဲ့အာကုသူကံဤကြောင့်သူသိဆုံးသွားပြီတဟာဒီကနေ့အပြောခြင်းဆုံးတည်တင်းအကြီးကြီးဖြစ်တယ်။ဘုန်းတို့ပြည်သူတွေအတွက်အိတ်ဝန်စားပြောစီမဲ့တည်တင်းကြီးတစ်ခုဖြစ်တယ်။နောက်တစ်ခုကဖလန်းမြို့မှာတဲ့စစ်ခွေးတွေရဲ့ခလာရ268စခန်းကိုတိုက်ခိုက်ရစစ်ခွေး6កောင်သိပြီးတော့လက်နက်ခဲရမိကြောက်တယ်များစွာသိစီရမိတယ်နောက်တစ်ခုကဒီမော့ဆူတဲတောင်တိုက်ပွဲမှာစစ်ခွေးတွေကသေဆုံးမှုများပြားပြီးတော့လက်နက်10လက်နဲ့ခဲရမိကြောက်တယ်များစွာကိုသိစီရမိတယ်နောက်တစ်ခုကစင်ကာပူအခြေစား UOB ဘဏ်ကအခုမင်းအောင်လိုင်းနဲ့ပတ်သက်ဆက်နွယ်တဲ့စီးပွားရေးတွေအကုန်လုံးကိုရပ်ဆိုင်းတော့မယ်လို့ကြေညာပြီးတဲ့နောက်ပါရွှေဈေးတွေဒေါ်လာဈေးတွေအစမတန်ကိုမြင့်တက်ကုန်ပါပြီတဲ့ကဲအခုစင်ကာပူအခြေစား UOB ဘဏ်ကမင်းအောင်လိုင်းနဲ့ပတ်သက်ဆက်နွယ်တဲ့စီးပွားရေးတွေအကုန်လုံးကိုဖြတ်တောက်ပြစ်တော့မယ်ရက်ဆိုင်ပြစ်တော့မယ်အဲ့ဒီလိုကြင်ညာပြီးမကြသေးခင်အချိန်တွင်းမှာဒီနေ့မှာပဲ
ရွှေဈေးတွေဒေါ်လာဈေးတွေခုန်တက်ဘဝတို့တိုင်းသူပြည်သားတွေဒုက္ခရောက်ပြီးနူရဝဲဆွဲလဲရတခုထောက်နူပါတယ်ဆိုမှဝဲကဆွဲသေးတယ်လဲနေပါတယ်ဆိုမှတခိုးကထောင်းသေးတယ်ဘဝတို့ပြည်သူတွေလည်းဘယ်ဘဝကဝတ်ကျွေးတွေလည်းမသိဘူးဒီလောက်စစ်အာဏာရှင်တွေနှိပ်စက်ပါတယ်ဆိုမှကိုဗစ်တွေမောခာနာကိစိုက်ကလုံးမှုန်ကိုင်းနေအခုရေကြီးတဲ့သဘာဝဘေးအန္တရာယ်တွေဆင့်ပွားဆင့်ပွားထပ်ထပြီးခံစားရတာဖဖို့တို့ပြည်သူတွေတော်တော်အကုသို့ကံကြီးတယ်ဟိုးအရင်တို့ကဘာသာရေးဖုံးကြီးတွေဂျင်းထက်ကြတယ်မြန်မာနိုင်ငံမှာလူဖြစ်တာကံကောင်းတယ်မြန်မာနိုင်ငံကမထွက်ဘူးတော့မသိဘူးနိုင်ငံကြားလဲရောက်လဲရောက်သွားရောတခြားမကြည့်နဲ့ထိုင်းနိုင်ငံပဲကြည့်ထိုင်းနိုင်ငံလဲရောက်လဲရောက်သွားမြန်မာနိုင်ငံကဖုံးကြီးတွေဂျင်းထဲမှာအခုမှသိတော့မြန်မာနိုင်ငံမှာလူဖြစ်ရတာကံဆိုးတယ်ဟိုတို့ထိုင်းနိုင်ငံမှာလူဖြစ်ရရင်တော်တော်လေးကံကောင်းတယ်ထိုင်းနိုင်ငံမှာလူဖြစ်ရရင်တော်တော်လေးကံကောင်းတယ်တကယ်ကိုအဆင့်တန်းရှိရှိနေရတယ်ထိုင်းနိုင်ငံဆိုတာလေမြန်မာနိုင်ငံမှာကန့်ဆိုးလိုက်တာစစ်အာဏာရှင်တွေကနှစ်ပေါင်း60ကျော်အာဏာသိမ်းနေတိုင်းပြည်အမှောင်ကျသွားတယ်တိုင်းပြည်ဆင်းရဲသွားတယ်တိုင်းပြည်ချွတ်ချုံမွဲပြာကျသွားတယ်ဘုံတို့ပညာရေးတွေနှိပ်ပါသွားတယ်ဘုံတို့တိုင်းပြည်မှာလူအလူနာတွေပေါများလာတယ်အဲ့ဒီမှာဖုံးကြီးတွေနဲ့စစ်ဗိုလ်ချုပ်တွေနဲ့ကတိုင်းပြည်ကိုဥဆောင်ပြီးတော့ဂျင်းအကြီးကြီးတွေထဲ့ကြတယ်နှစ်ပေါင်း60ကျော်သူတို့တွေကပြောတယ်မြန်မာနိုင်ငံမှာလူဖြစ်ရတာကံကောင်းတယ်စစ်တပ်ကအုပ်ချုပ်နေတာတောင်မှဖုံးကြီးတွေကပြောတာနော်စစ်တပ်ကအုပ်ချုပ်နေတာတောင်မှဖုံးကြီးတွေကတိုင်းသူပြည်သားတွေကိုဘလို့ဂျင်းတယ်လဲဆိုတော့မြန်မာနိုင်ငံမှာလူဖြစ်ရတာကံကောင်းတယ်ဖះအကြီးကြီးတွေရှိတယ်စဉ်းစားကြည့်မြန်မာနိုင်ငံမှာဘာသာရေးထွန်းကားတယ်တကယ်တမ်းထိုင်းနိုင်ငံရောက်ရင်တော့မှမြန်မာနိုင်ငံမှာလူဖြစ်ရတာကံဆိုးတယ်မြန်မာနိုင်ငံမှာလူဖြစ်ရတာကံဆိုးတယ်ထိုင်းနိုင်ငံနဲ့မြန်မာနိုင်ငံတခြားစီပဲလောကလောက different ဘာမှကိုမတူတာနတ်တပြူနဲ့ချီလောက်ကိုကွာခြားတယ်ဒါကြောင့်မြန်မာနိုင်ငံမှာလူဖြစ်ရတာတော်တော်လေးကံဆိုးတယ်ဖဖို့တို့ကအာကုတ္တကံကြီးလုံးလို့မြန်မာနိုင်ငံမှာလူလာဖြစ်တာနောက်တစ်ခုကလောင်းလုံမြို့နယ်မှာစစ်ကောင်စီစစ်ခွေးတွေရဲ့ရင်နဲ့တိုက်ခိုက်ခံရပြီးတော့ဘိုးကြီးဝေမင်းသူနဲ့ပြူစောထွေးတွေသေဆုံးခဲ့တယ်ကောင်းလိုက်တဲ့သတင်းပေါ့ဗျာဒါလောင်းလုံမြို့နယ်မှာစစ်ကောင်စီရဲ့ရင်နဲ့တိုက်ခိုက်ခံရပြီးတော့ဘိုးကြီးဝေမင်းသူနဲ့ပြူစောထွေးတွေသေဆုံးခဲ့တယ်တကယ်မင်းငါโอ้เผออูเนี่ยงะเผอเนี่ยเปียนาวจะคู่ก็เออาวรีตาไฮจีโจมาตัดปี้ดิมยาล้นลุอะกุเม้งออนไลน์โกไรซีโออีตวบีซินเนี่ยได้แกซินซาจีเนาะเม้งออนไลน์สิดแมสิดควีดิตะบ้อปอกกุมีสิดไตมูดิอะกุเม้งออนไลน์โกติสาผอกกุจาบีสิดโบจุงจีดิเม้งออนไลน์โกติสาผอกဒါကြောင့်မင်းအောင်လည်းကစစ်တိုင်းမှုတွေကိုပြန်ဖတ်နေစစ်ဘုံချုပ်ကြီးတွေကိုပြန်ဖတ်နေစစ်ဘုံချုပ်ကြီးတွေကိုယာရုကနေထုတ်ပယ်တယ်။နောက်ဆုံးကုံကောပြောရရင်မင်းအောင်လည်းရဲ့အာအကိုရဆုံးအယုံကြည်ရဆုံးဆိုတဲ့ဒုရယဘုံချုပ်ကြီးတေဇာကျော်မင်းအောင်လည်းရဲ့လူယုံတော်ကြီးကိုတော့ပြန်ဖတ်နေစဉ်းစားကြည့်မင်းအောင်လည်းကသူ့အယုံကြည်ရဆုံးဆိုတဲ့သူ့ရဲ့လူယုံတော်တေဇာကျော်ကိုတော့ပြန်ဖတ်နေရပြီဆိုတော့မင်းအောင်လည်းယုံကြည်ရတဲ့သူဘယ်သူရှိသေးတယ်မင်းအောင်လည်းယုံကြည်ရတဲ့သူဘယ်သူရှိသေးတယ်ဒါကြောင့်စစ်တပ်ထဲမှာအချင်းချင်းငါသူမယုံသူငါမယုံနဲ့ယုံကြည်မှုတွေပြက်စီးပြီးတော့တယောက်နဲ့တယောက်ပြုတ်ကွဲကုန်ကြပြီမျက်နှာချင်းမဆိုင်ရင်ကြတော့ဘူးပြက်စီးကုန်ကြပြီပြက်စီးကုန်ကြပြီဒါကြောင့်မင်းအောင်လှိုင်စစ်တပ်ဟာဒီ2023မှာမပြုတ်ရင်ဘယ်စစ်တပ်ပြုတ်မလဲဒီလောက်
ပြက်စီးသွားပြီလေဘိုလ်ချုပ်တွေတယောက်နဲ့တယောက်ယာရုတွေထုတ်တယ်ပြန်ဖမ်းတယ်စစ်တိုင်းမှုတွေတယောက်ပြန်ဖမ်းတယ်မင်းအောင်လှိုင်ရဲ့လူယုံတော်ကိုယ်တိုင်ဖမ်းခံရတယ်အခုအေယာဝတီတိုင်းဟန်ကြီးကျွန်းမှာစစ်ပြေးတွေတပ်ပြေးတွေပေါ်လို့လို့မင်းအောင်လှိုင်ကိုယ်တိုင်စီယုံရင်စစ်နေရတယ်အဲ့ဒီထက်ကမင်းအောင်လှိုင်ရဲ့အခြေအနေကိုကြည့်လိုက်မင်းအောင်လှိုင်ဟာအေကိုက်နေပြီနောက်ဆုံးအခြေအနေကိုရောက်နေပြီအေကိုက်နေပြီနောက်တစ်ခုကမြန်မာနိုင်ငံမှာဒီလောက်ရေကြီးနေတာတော့မှမင်းအောင်လှိုင်ရဲ့အခုဖရာဘူးတွေထွက်ဖရာတွေတဲကြောင်းနေဆောက်ဖုံဖုံတို့တိုင်းပြည်မှာအဲ့ဒါပဲဖုံဖုံတို့တိုင်းပြည်ဟာနှစ်ပေါင်း60ကျော်ဂျင်းထက်ခံထားရတော့လीတိုင်းသူပြည်သားတွေကိုစေယုံစေကန်းနေတိဆောက်ပေးရမယ်အစားတိုင်းသူပြည်သားတွေကိုဗတ်စကားတွေရထားတွေတွားရည်လာရည်တွေအစဉ်ပြေချုံးမွေအောင်လုပ်ပေးရမယ်စာလမ်းဘဲဆက်သွေးရည်တွေကောင်းမွန်အောင်လုပ်ပေးရမယ်စာဆေးရုံစည်းကပ်နေလုပ်ကောင်းအောင်လုပ်ပေးရမယ်အစာပညာရည်တွေကောင်းအောင်လုပ်ပေးရမယ်စာဘာလို့လဲဖျားတဲ့တဲ့အကြောင်းဆောက်တဲ့မြန်မာနိုင်ငံကဖုန်ကြီးတွေကိုကြီးလိုက်ရွှေချောင်းပြောင်ပြောင်ဝန်းကောင်ရွှေချောင်းကြီးတွေနဲ့ကားအကောင်စားကြီးတွေနဲ့သူတို့ကိုလှူရင်ချမ်းသာတယ်နတ်ပြည်ရောက်တယ်အဲ့တော့တက္ကရကမတွေကအကြောင်းနေလူကြတယ်ဖရာတွေလူကြတယ်ကားအကောင်းသားကြီးတွေလူကြတယ်တကယ်ရွှေချောင်းပြောင်ပြောင်ဝမ်းခေါင်ခေါင်ဖုံးတို့တိုင်းပြည်မှာဘိုးချုပ်ကြီးတွေပဲဖြစ်ဖြစ်တထေးတွေပဲဖြစ်ဖြစ်ဖုံးကြီးတွေပဲဖြစ်ဖြစ်ဖရာပြိုင်တယ်ကြတယ်ကျောင်းပြိုင်ဆောက်ကြတယ်ကားပြိုင်စီးကြတယ်အလှပြိုင်လှုပ်ကြတယ်အကုန်လုံးကငွေကုန်နဲ့အလုပ်တွေကြီးပဲဖုံးတို့တိုင်းပြည်ဘာကြောင့်ဆင်းရဲရတာလဲဆိုဖျားပြိုင်တယ်လို့ဆင်းရဲနေတာကြောင်းပြိုင်ဆောက်နေလို့ဆင်းရဲနေတာဖုံးကြီးတွေကားပြိုင်စီးနေလို့ဆင်းရဲနေတာအေးအဲ့ဒီဖုံးကြီးတွေဟောတဲ့ဂျင်းတရားတွေကိုနာပြီးတော့အလှူတွေပြိုင်လုံနေလို့ဆင်းရဲနေတာဖျားတယ်ဖျားပြိုင်တယ်တာကပတ်စံကုန်တာပဲဒီပတ်စံကုန်တော့ဆင်းရဲတာဗောကြောင်းပြိုင်ဆောက်တဲ့ကြောင်းပြိုင်ဆက်တော့ပတ်စံနေကုန်တယ်ပတ်စံနေကုန်တော့ဆင်းရဲတာဗောအလှူတွေပြိုင်လုံးကြတယ်အလှူတွေပြိုင်လုံးမှတော့ဆင်းရဲတာပေါ့ဖုံးကြီးတွေကားကောင်းစားတွေပြိုင်စင်းကြတယ်ဖုံးကြီးတွေကားကောင်းစားတွေပြိုင်စင်းမှတော့တိုင်းပြည်ဆင်းရဲပြီပေါ့ဒါကြောင့်တိုင်းပြည်ကပတ်စံနေတနေ့တနေ့ဘယ်ကိုရောက်နေလဲဆိုတော့ဖျားတဲတဲ့စီကိုရောက်ငွေတွေဖြုံးသည်ကြောင်းဆောက်တဲ့စီကိုရောက်ငွေတွေဖြုံးသည်ဖုံးကြီးတွေကားပြိုင်စင်းတဲ့စီကိုရောက်ငွေတွေဖြုံးသည်အလှူပြိုင်လုံးတဲ့စီကိုရောက်ငွေတွေဖြုံးသည်ဖုံးတို့ခရီးယံမုစလင်ဟိန္ဒူတခြားဘာသာကြားတွေကအဲ့ဒီလိုမဟုတ်မှတ်တွေမလုပ်ကြဘူးတခြားဘာသာကြားတွေကဘာမှသုံးစားလို့မရတဲ့ဖရာတွေမတည့်ကြဘူးဘာမှသုံးစားလို့မရတဲ့ကျောင်းတွေမဆောက်ကြဘူးဘာမှသုံးစားလို့မရတဲ့ဖုံးကြီးတွေကားပြိုင်စီးကြကိုမလှူကြဘူးဘာမှသုံးစားလို့မရတဲ့အလှူတွေပြိုင်မလှုပ်ကြဘူးဒါကြောင့်ဘာသာကြားတွေဘာကြောင့်ချမ်းသာလဲဆိုတာအဲ့ဒါကိုအတူယူဘာသာကြားတွေဘာကြောင့်ချမ်းသာတာဘာသာကြားတွေဟာသူတို့ရဲ့ပတ်စံတွေကိုပညာရေးအတွက်ရင်းနှီးမြှုပ်နှံကြတယ်။ကျမ်းမာရေးအတွက်ရင်းနှီးမြှုပ်နှံကြတယ်။အဆောက်အဦအတွက်ရင်းနှီးမြှုပ်နှံကြတယ်။လူအရင်းမြစ်တွေအတွက်ရင်းနှီးမြှုပ်နှံကြတယ်။လူသားတွေအတွက်အကျိုးပြုကြတယ်။လမ်းမှန်ဆက်သွယ်ရေးတွေစေယုံစေကန်းတွေပညာရေးတွေအတွက်ရင်းနှီးမြှုပ်ကြတယ်။ဒါကြောင့်ဘာသာခြားတွေဥဆောင်တဲ့တိုင်းပြည်ဒီမှာဘာကြောင့်ဖွံ့ဖြိုးတိုးတက်နေရတာလဲဆိုသူတို့ရဲ့ပတ်စံတွေကိုတကယ်အကျိုးရှိရှိကျမ်းမာရေးလူမှုရေးစီးပွားရေးပညာရေးဒီအရေးတွေကိုအဓိကရင်းနှီးမြှုပ်နှံကြတယ်သုံးဆွဲကြတယ်ဒါကြောင့်သူများအတိုင်းပြည်တွေမှာကျမ်းမာရေးဆိုလဲ special ပညာရေးဆိုလဲ special လူမှုရေးဆိုလဲ special နိုင်ငံဆိုလဲ special လမ်းမှန်ဆက်သွယ်ရေးဆိုလဲ special